ရာချင်းညာတန်တေဤထောင်းတမန်ရွှေအင်းကလင်းရင်းစော်ရောဆိုပြီးစာအုပ်ကလေးမှတန်ချက်ဝင်တော်ဤလွန်ပြန်တန်တမန်ပေရာဆိုသည့်စောင်းပါလေးတစ်ပုဒ်ကိုဖတ်ပြပေးချင်ပါရှင်မဟာမိတ်အဖွဲဟောင်းများသည်ပြုတ်ကွဲသွားကြကမဟာမိတ်အဖွဲတစ်များပေါထွန်းလာခဲ့ကြသည်အချို့သောမိတ်ဆွေဟောင်းများသည်ရန်သူတစ်များဖြစ်သွားခဲ့ကြကအချို့သောရန်သူဟောင်းများသည်မွေးစေတစ်များဖြစ်လာခဲ့ကြသည်တန်တမန်များသည်တနိုင်ငံမှတနိုင်ငံလွန်ထိုးသည့်နယ်ခီးနှင်ကြသည်နိုင်ငံအကြီးအကဲတို့ကိုတွေ့ဆုံနှုတ်ဆက်ကြသည်ဇပွဲတွင်ထိုင်ကအဆင့်တန်းတူအဖက်အရာရှိများနှင့်ဆွေးနွေးကြသည်ငင်းခုန်ကြသည်ဈေးစစ်ကြသည်အလျှော့အတင်းလုပ်ကြသည်ညနေခင်းဧည့်ခံပွဲများအပြန်အလှန်ကျင်းပကြသည်ဧည့်ခံပွဲများတွင်တန်တမန်ရာသီဥရုကိုအကဲခတ်ကြသည်ဧည့်ခံပွဲတွင်မိများအဆင့်မြင့်သောအရာရှိရှိတတ်သည်မတတ်သည်ကိုကြည့်၍နိုင်ငံရေးပြရားချိန်အတက်အကျကိုခန့်မှန်းချသည်တဦးကိုတဦးတွေးတိုးဆန့်ကြည့်ကြသည်ပရင်းရောင်ဖန်ကွက်များပေါ်တွင်ပြေးလွာဝိဝဲနေသောစကလုံးများထဲတွင်ခက်စစ်အတိတ်ပဲကိုလိုက်ရှာကြသည်တယောက်ကစကားရိပ်ကလေးတစ်ခုလွှတ်ချပစ်ခဲ့လျင်ထိုစကားရိပ်ကလေးကိုကောက်ယူကာတက်ခွဲကန်းထဲတွင်တက်ခွဲကြည့်ကြသည်တန်တမန်များကနိုင်ငံရေးရုံများသို့တွားကာကန့်ကွက်ကြသည်ရှင်လင်းကြသည်နိုင်ငံခြားရေးရုံများကတန်တမန်များကိုဆင့်ခေါ်ကာရှင်လင်းချက်တောင်းကြသည်ညင်းဆိုကြသည်တယောက်ကထင်မြင်ချက်ကိုမေးမြန်းစုံစမ်းလျင်ပြောစရာမရှိပါဟုဆိုကာပြုံး၍ကောင်းရန်ပြတတ်သည်နပိုလီယံ၏နိုင်ငံခြားရေးဝန်ကြီးနေစားကြီးပါစာနိုသည်ရုရှားပြင်အလေးစင်တာဤတန်မတ်ကြီးမင်းသားဤကူရာပင်ကိုနိုင်ငံကူးလက်မှတ်ထုတ်ပေးရန်ညှင်းဆိုခဲ့သည်ထို့နောက်နပိုလီယံစစ်ပွဲများဖြစ်ပွားလာခဲ့သည်လန်ဒန်ရှိဂျာမန်တန်အမတ်ကြီးမင်းသားလစ်နိုစကီသည်ဗြိတိရှနိုင်ငံခြားရေးဝန်ကြီးလော့ဂရေးကိုတွေ့ဆုံကာဥရောပစစ်ပွဲတွင်ကြားနေရန်နားချသည်ထို့နောက်ပရမကဘာစစ်အင်္ဂလိပ်ဂျာမန်စစ်ပွဲဖြစ်ပွားလာခဲ့သည်ဟစ်တလာ၏နိုင်ငံခြားရေးဝန်ကြီးရစ်ပင်ထရော့သည်ဂရင်မလင်တို့တွားကရုရှားနိုင်ငံရေးဝန်ကြီးမိုလိုတော့နှင့်ဆိုဗီယက်နာဇီမချူကျော်၏စာချုပ်ချုပ်ဆိုသည်ထို့နောက်နာဇီဆိုဗီယက်စစ်ပွဲကြီးပေါ်ပေါက်လာခဲ့သည်အင်္ဂလိပ်နယ်ရင်ဝင်ချိန်လာလိမ့်သည်ပိုလာအုပ်ထုပ်ကိုဆောင်ကထီးကောက်ကလေးချိတ်ပြီးမြူးနစ်မြို့တွင်ဟစ်တလာနှင့်တွေ့ဆုံ၍နာမည်ဇိုးဖြင့်ကြော်ကြားသောမြူးနစ်စာချုပ်ဖြင့်ဆူဒေတန်နယ်ကိုဟစ်တလာလက်သို့ထိုးအပ်ခဲ့သည်ထို့နောက်ဂျာမန်အင်္ဂလိပ်စစ်ပွဲကြီးဖြစ်လာခဲ့သည်စတာလင်သည်တန်တမန်လှုပ်ထုံးလုပ်နည်းများကိုကျော်လွန်ကာဂျပန်နိုင်ငံခြားရေးဝန်ကြီးမက်ဆူအိုကာကိုပူဒါယုံသို့လိုက်ပို့ခဲ့ပြီးနာဇီဆိုဗီယက်စစ်ပွဲတွင်ဂျပန်ကိုကြားနေအောင်နားချခဲ့သည်ထို့နောက်တွင်ဆိုဗီယက်ဂျပန်စစ်ပွဲကြီးပေါ်ပေါက်လာခဲ့သည်အမေရိကန်နိုင်ငံခြားရေးဝန်ကြီးကစ်ဆင်ဂျာသည်ပြင်သစ်သို့သွားမည်ဟုအကြောင်းပြ၍ပါရီဟိုတယ်တစ်ခုမှပျောက်သွားပြီးတီယန်မင်းတို့တိတ်တဆိတ်ရောက်သွားကာချူအင်လိုင်းနှင့်ဆွေးနွေးသည်ထို့နောက်တွင်တရုတ်အမေရိကန်တန်တမန်ဆက်ဆံရေးတစ်ကိုထူထောင်သည်ပင်ပောင်ရိုက်အဖွဲ့တွေလွတ်သည်လုံးပြန်ခီးတွေသွားသည်ထို့ဖြင့်ပင်ပောင်တန်တမန်ပေရာလုံးပြန်တန်တမန်ပေရာတို့ပေါ်လာခဲ့သည်ဤသည်မှာတန်တမန်ပေရာဖြစ်သည်ရာဇာဥပေဖြစ်သည်တမန်တန်စေတုံသေးတို့၏ပရိယေဖြစ်သည်ခိတွေရာပြောင်းခြင်းပြောင်းမည်ထိုပေရာထိုဥပေထိုပရိယေတို့သည်အခြေခံအဖြစ်ဘာမှပြောင်းလဲခြင်းမရှိယခင်လည်းအတူတူယခုလည်းအတူတူ1884ခုနှစ်ကလည်းအတူတူ1882ခုစက်တင်ဘာလဇန်ကမှအိန္ဒိယပြည်ဆင်မလာမြို့မှပြန်လာခဲ့သောတန်ချက်ဝင်တော်သည်1883ခုနှစ်အေဘီလာ26ရက်နေ့တွင်တန်ကိုစလေအဖွဲတစ်ဖွဲကိုကောင်းဆောင်ကပါရီမြို့သို့ထွက်လာခဲ့ပြန်သည်ထိုခီးပို့ဆောင်ရေးစနစ်များကြည်လင်တန်ကျဲဝင်တော်၏ခီးသည်လွန်ပြန်ခီးသို့ဆိုနိုင်သည်တန်ကျဲဝင်တော်၏ကိုစလေအဖွဲပါရီသို့တွားရောက်သည့်အကြောင်းကိုကုန်းပေါင်ဆက်မဟာရာဇဝင်တော်ကြီးကဤသို့မှတ်တမ်းတင်သည်ထိုနှစ်ဒုတိယဝါဆိုလာပြင်သစ်အီတာလီယံဂ
จามันนายเงี้ยเนี่ยมหาเมฆพิธีอะไรกูจะเล่ารอพิเศษเป็นเต้นนายเงี้ยปารีมิวเรนอันนี้ในไทยตายปีมูพิโอโซยันสิทธิมีกูพิโอโซนายเงี้ยอังกฤษเป็นเต้นนบาสระสงกูกองสวัสดิ์จันทุวินดาวตันเชวินจีมหาเมฆลาสิทุกูแต่เมื่อจีแค่ปีเลยอามายเมฆลายาสากูเสียจีอยากเนี่ยเล่าเสียในยารุกูบาเทอเอวยเป็นเต้นนายเงี้ยเนี่ยโชคสุดี มาไม่ซาจูโกและแม่โตเต็มไปเลยซาจูเชนเล่เล่เสียงตรงนั้นแกมินจิมยาโกเปย์เอเยนชาจะแต่และสองโดมยาโกเปย์เอสิลุโดมูดีฮูเจมยาเฮเกตีปีติชาแม่แต่มยาเรมูทูโกจะเล่พวยโกแต่เป็นจินยาเนสมูลงเงินสัญญาโกจะเล่พวยฮูตรงนั้นไปแต่โกจะเล่พวยกองสังโกยุติอัตวิ้งหูพบยาจัดี โทรนอกเปล่าละดีเอาไม่มาในงานวันศุกร์มินจิเต้ก็รอสวยก็ยุติอัตวิ้งวันดีแต่พอกังวลใจต่อมีมาลูจิลูกองที่อยากพิบีเช็คเงาตะขามาพีปาตุคีทรัพย์เจมิชิฮุสุดียุติอัตวิ้งวันดีแต่ถ้ามินจิอีอสุมาเนลูเวชิโตกันดัดอุปพิบีช่วยแนะนำจีชีอชาโตอสุมยานเนลเคเมนเชนิดูพิบีแต่ก็จะเล่าพูดวันนั้นเป็นเนม่า แต่เจ้าวันดาวจะไปยามันเนี่ยเสมาลาดูแต่เจ้าวันดาวอีกก็จะเล่าพูดตัวเกศเก่งกันเลยนั่นเป็นเนี่ยพูดวันพิเศษดีแต่เจ้าวันดาวดีอังกฤษเนี่ยเป็นเด็กปัตตาสกากองสวัสดิ์จันทร์บีน่ารำมีนั่นเนี่ยด้วยปารีมิวเรนจิมบาร์ดีสุนุยพูดมีเรนเล็ดด้วยปาวงยาดูพิเศษดีนั่นเป็นตัวพูดวันมาแต่เจ้าวันดาวอีเสมาลาดูก็จะเล่าพูดเรน นั่นเป็นเรื่องพูดวันพิเศษที่กาลกาตาคอนเซิร์ตเฮาอุปโภคชมพิธีอุปโภคช่วยเสมาเสียจีตัวมหัศจรรย์เสียพิธียามมาโกจะเล่าพูดวันอาชาตอุมากอนดีดีทริปวิลเลสโซตูเป็นเต็มยุตาที่เอาพิบีแมนเดลีเรนเช่นนี้จำยามมาเป็นอีมีนเดรนอาจารย์เปิดเต็มปุ่มเพื่อสาวเยกเกตีดีทริปวิลเลสอีวันวันยามเนี่ย อันนี้อาจจะมาเอายาวรีฟรอดีลาคอมมินีเต็มโมคีเต็มยานเนเต็มโมอมูเต็มยานอาเต็มที่พ่อยมยาอชอยมยาชาวยยาดีงวยงวยมยาพิธีหูอสโซชิดีทริปวิลเลดีเสกามชิดีเป็นเดอมยูตาดูพิบีตูมียามยาโกตูเลเตจาร์เรนยูซังตัวเลชิดีหูพิอดมยาพิจัดี ยามากุสเลอพอดีปารีมิวโตทั้งเชียชิเซตองกุเนอโกลาโซโซบายเนชาวชีลาเกดีทูเซงกาปารีเรนชิดีปิติชาแตมจีเปลักแกงกายามากุสเลอพอดีปารีเรนตลาแกงจามีหูปิติชานางเงินใจวันจีอากรันวิเทนตเรนโปเกดีตัวยารินทูกุสเลอพอดีปารีเรนนั่นเนนิบามยาจาตัวเกดีเรปิติชาอสุยานเนอินยาปีอสุยารุดี กติกาอบเช่นนี้จัดดีปิติชาในเงินใจยงกะยามากุสเลอพวยปารีตูลาดีอาจารย์โกตีลุดเพียงปารีชีปิติชาแต่แม่เปลักกังโกอสงสารขังดียามากุสเลอพวยดีทั้งเชียคุณเสตตงุนิกาโชโซเกโตยามาเปลี่ยนเตสาจโกอดีพิวและแม่ทุยันลายเอาเช่นเช่นไหนเจ้าทูเซงกะเปลี่ยนเตตุกะทูซาจโกอดีพิวและแม่ยิทุเกจิเมชิเจ้าอาจารย์มา มินโดมิงาตูอาเล่นเนียทับเป็นยันเน่เสมาไม่ซาโจเปย์ยันโชโซดีนักเสด็จซาโจเดชโชโซยันต้องโซนิติอัตเวเปลี่ยนเตตูกาเล่นแม่มาทุกเกจิมพิจามพิแต่แม่จีเปลักแกงกะเตจิมโปเกตีโอโกลาเนเซตเยนนิรินแต่แม่เปลักแกงเทม่านักเทตเรนโปเจตคูชาวลาเปียนดีปิติชาคงเดตองอุโรดีปารีโตชาวนิโตมีมากุสเลพวยกุสุนุยันยินโซเกจาว อาจจะไม่มาบีเรนเพียงแต่คงเดียวกันที่แต่คงเดียวมูเนเป็นยาต้องนิดเพียงปีที่ชาคงเดียวรู้ยาสาเสียมเซมตาพี่ยาจังเพียงแต่เรนโบดียามากุสเลพวยแต่เรนเนปแต่ยีทั้งเชียชิเซตองกูโอโกลามาซาเวทูนีคงเงินนี้ดีเซมาที่ปัตเรนมามาจ่ายแบบเช่นนี้ทูลาเรนปีที่ชาแต่แม่เต็มชิโตลายยงกันนักเทรดตัวที่เพียงแต่ในเงินใจวันจีลากูเทนโดจีน ในเงินใจวันจีเต้จูเฟรีเทนโดนัดเจนตัวยาวส่งสันดีเฟรีก้ายามากุสเลพวยจังโกตูบามามาจ่ายยาจ้า
မကိုစလေအဖွဲ့သည်မည်သည့်အချက်တို့ကိုတောင်းဆိုဆစ်ဆက်နေသည်ဟုလည်းသူမသိကြောင်းဖြင့်အကြောင်းပြန်သည်ဤတွင်ဗီတီရှာတို့သည်စိုးရင်စပြူလာခဲ့သည်ထိုနှစ်ဒီဇင်ဘာ26ရက်နေ့တွင်မြမာကိုယ်စားလှယ်အဖွဲ့နှင့်ပြင်သစ်နိုင်ငံခြားရေးယုံတို့နှင့်အဆက်အသွယ်ရပြီးဖြစ်ကြောင်းကုန်သွယ်ရေးကိစ္စများကိုဆွေးနွေးလျက်ရှိကြောင်းတို့ရာတွင်အာဏာကုန်အနှင်ချင်းခံရသောကိုယ်စားလှယ်အဖွဲ့မဟုတ်သဖြင့်အရေးကြီးသောဆွေးနွေးမှုများကိုဆက်လက်ပြုလုပ်ရန်မန္တလေးသို့အခွင့်အာဏာတောင်းရအောင်မည်ဖြစ်ကြောင်းယခုအချိန်ထိမူအာဏာကုန်လွှဲအပ်ခြင်းခံရသောကိုယ်စားလှယ်တဦးကိုမန္တလေးမှဆေးလွတ်ခြင်းမပြုသေးကြောင်းဖြင့်ပြင်သစ်အစိုးရကပီတီရှာတို့ကိုအကြောင်းပြန်သည်ထို့နောက်တွင်မြမာကိုယ်စားလှယ်အဖွဲ့သည်တရင်သည်လေးလာကြမှတိမ်မြုပ်သွားပြန်သည်1884ခုနှစ်အေပရီလ1ရက်နေ့တွင်ပြင်သစ်နိုင်ငံသားရေးဝန်ကြီးဂျူးဖယ်ရီကမြမာကိုယ်စားလှယ်အဖွဲ့ကိုလက်ခံတွေ့ဆုံသည်နှစ်ဖက်ကိုယ်စားလှယ်များသည့်1883ခုနှစ်မြမာပြင်သစ်စာချုပ်ကိုလက်မှတ်ရေးထိုးကြပြီးဇွန်လ1ရက်နေ့တွင်စတင်အကောင့်ထယ်ဖော်ရန်သဘောတူကြသည်အေပရီလ10ရက်နေ့တွင်ဗီတီရှာတန်အမတ်လိုင်ယွန်ကပြင်သစ်နိုင်ငံသားရေးဝန်ကြီးကိုတွေ့၍မေးမြန်းရာတွင်ဂျူးဖယ်ရီကဆွေးနွေးပွဲမှာနောက်ဆက်တွဲကုန်သွယ်ရေးစာချုပ်ချုပ်ဆိုရန်ဖြစ်ကြောင်းပြင်သစ်ပိုင်းတုန်ကင်းပြည်နယ်ကိုဖျက်၍မြမာတို့အားလက်နက်များတင်သွင်းခွင့်ကိုမိမိတို့ပြင်သစ်အစိုးရကပေးမည်မဟုတ်ကြောင်းဖြင့်အာမခံချက်ပေးသည်မေလ24ရက်နေ့တွင်ဂျူးဖယ်ရီကမြမာတို့သည်တုန်ကင်းနယ်ကိုဖျက်၍အထက်မြမာပြည်တို့လက်နက်များတင်သွင်းခွင့်ပြုရန်မိမိကိုဖိအားပေးနေကြကြောင်းဖြင့်ထုတ်ဖော်ဝန်ခံသည်တို့ရာတွင်မိမိအနေဖြင့်မြမာတို့၏တောင်းဆိုချက်ကိုလက်ခံမည်မဟုတ်ကြောင်းမြမာတို့၏လက်နက်များသည်တုန်ကင်းနယ်တွင်တရုတ်တို့အားတိုက်ခိုက်လျက်ရှိသောပြင်သစ်တပ်3,1800ရုပ်အတွက်အန္တရာယ်ဖြစ်လာနိုင်ကြောင်းဖြင့်ကြေညာသည်ဗြိတိရှားတန်အမတ်လိုင်ယွန်ကလည်းမြမာပြည်သည်အိန္ဒိယပြည်အရှေ့နယ်စပ်နှင့်ကပ်လျက်ရှိသည့်အတွက်ဗြိတိရှားတို့ကမြမာပြည်ကိုအခြားတိုင်းပြည်များထက်စိတ်ဝင်စားမှုရှိသည်ဆိုသောသူ့ယက်တီချက်ကိုထပ်မံကြေညာသည်1883ခုနှစ်မြမာပြင်သစ်စာချုပ်သည်1884ခုဇွန်လရဲတွင်အတည်ဖြစ်သည်ထိုစာချုပ်တွင်ပါရီနှင့်မန္တလေးသို့တန်ကိုယ်စားလှယ်များအပြန်အလှန်ခန့်အပ်သည်ဆိုသည့်အပိုက်ပါလာရာထိုအပိုက်ကိုဗြိတိရှားအစိုးရကကန့်ကွက်သည်အကယ်၍တန်ကိုယ်စားလှယ်ခန့်အပ်ခဲ့သည်ဆိုရင်ရှင်းမကူတန်ရောင်းဝယ်ရေးကိစ္စတစ်ခုရဲ့အတွက်သာဖြစ်တင်သည်ဟုဗီတီရှာတို့ကထောက်ပြသည်ဤသည်ကိုဖယ်ရီကကူတန်ရောင်းဝယ်ရေးနှင့်နိုင်ငံခြားရေးမှခွဲမရသောကိစ္စများဖြစ်ကြောင်းမန္တလေးတွင်ရှိသည့်ပြင်သစ်တန်ကိုစလေသည်ပြင်သစ်တို့၏အကျိုးစီးပွားမှန်သမျှကိုစားပြုရမည်သာဖြစ်ကြောင်းပြင်သစ်သည်မြမာပြည်အိမ်နီးချင်းဖြစ်နေပြီဖြစ်ကြောင်းနှင့်အကြောင်းပြန်သည်ဗီတီရှာတန်အမတ်လိုင်ယွန်ကမြမာပြည်သည်ဗြိတိရှားအိန္ဒိယပြည်၏အိန္ဒိယချင်းဖြစ်ကြောင်းပြင်သစ်ပြည်သည်အလားတူနိုင်ငံရေးအိန္ဒိနာချင်းမျိုးပြည်သည့်အခါမှမဖြစ်နိုင်ကြောင်းဖြင့်ကန့်ကွက်သည့်အခါတွင်ဂျူးဖယ်ရီကမြမာပြည်အားအလားတူမဟာမိတ်စာချုပ်မျိုးကိုချုပ်ဆိုခြင်းမပြုရန်ပိတ်ပင်သောဗြိတိရှားမြမာစာချုပ်မျိုးရှိသလိုဟုမေးခွန်းထုတ်သည်ဤသည်ကိုဗြိတိရှားတန်အမတ်လိုင်ယွန်ကအတိအလင်းဝန်ခံခြင်းမပြုဘဲအထက်မမာပြည်အားအခြားသောတိုင်းပြည်တပြည်နှင့်မဟာမိတ်ဖွဲ့ဆိုခြင်းကိုကန့်ကွက်နိုင်သောထူးခြားသောအထူးဆက်ဆံရေးများရှိသည်ဟုတွယ်ဝိုက်ဖြေဆိုခဲ့သည်ဂျူးဖယ်ရီကမိမိတို့နှင့်မြမာတို့ချုပ်ဆိုကြမည်နောက်ဆုံးတဲစာချုပ်မှာအောင်မြင်ပွဲရအကြောင်းမရှိကြောင်းမြမာတို့ကအထက်မြမာပြည်တွင်ရှိသည့်ပြင်သစ်လူမျိုးတို့အားတရားအုပ်ချုပ်ခွင့်ပေးရန်ပြင်သစ်တို့တောင်းဆိုချက်ကိုညှင်းပယ်ထားကြောင်းထို့အပြင်ဖနက်ပြသနာလည်းရှိသေးကြောင်းမြမာတို့သည်မိမိတို့နယ်ကိုဖျက်၍လက်နက်တင်သွင်းခွင့်ကိုအပြင်းအထန်လိုလားနေကြဟန်ရှိကြောင်းမိမိတို့အနေဖြင့်လည်းတရုတ်ပြင်သစ်စစ်ဖြစ်နေသည့်အတွက်အထက်မြန်မာပြည်တို့လက်နက်များတင်သွင်းခွင့်မပေးနိုင်ကြောင်းဖြင့်ဖယ်ရီကတန်အမဲလိုင်ယွန်ကိုရှင်းပြသည်ဤတွင်လိုင်ယွန်ကသို့ဆိုလျှင်အထက်မြန်မာပြည်တွင်ပြင်သစ်ကူတန်ရှောင်းဝယ်ရေးတန်ကိုစလဲတဦးကိုသာခန့်အပ်မည်ဟုဂရိပေးရန်စီစစ်သည်ဖယ်ရီကပြင်သစ်ကိုစလဲတဦးသည်ပြင်သစ်အကျိုးစီးပွားမှန်သမျှကိုကင်တွယ်ရမည်ဟုစေးမလျှော့ဘဲတင့်ခံသည်နောက်တစ်ပတ်အကြာဖြစ်သည့်ဇူလိုင်16ရက်နေ့တွင်
Chu Ferriga, Piente Nangedi, Nama Bini, a two Mahame Sachotia Chosoyen, Sinsa Tim Shi Champion, Tinadi, Toyari, Gutan Shangway, Lung and Nate, Nangay, Lung and Noko, Tetamamak, Queta, Tayamamu, Lonsa, Kakedi, Kesa Pi Champion, the Quatradi, Pitisha, then met Lyonga, Piente Nate, Nama Biro, Jari, Nangay, Pietana, Mito, Mipo, Shitigo, Namale, Nijampion, Chepadi, Ferriga, Nyamane, donkey, neta, make home ye eat, la webber, canwe, pinagli, nyabja, she chow. Nyamaruga, to be name yago, letry, also team a beauty die. To name yadi, to root chocha, anna, outdrain, city, who you sa chow. To be the nab, mudi. Nangae, be the nab, chitampi, fairy got, shinlindi. Fairy eat, the gam yago, towli, pinditi. To be nagli, yago, pindito eat by netto, to twin lodi, the bogo, pianity. Chobin, Yenditi, Yamane Mahame Sajo Chosomi Mahojao, Yendito Sewin Sadima, Gutan Shangwaye Kesat Kureta Pichao, Mimiro Ne Yamaro Ajari, Lowet Nangaye Sunemu Machijao, Now Sadre Sajo Ne Pateye Yendito Di, Achene Yayago, Bidisha Soya A Atibe, Jangjami Pichampi, Jodi, Doyare, Now the Ne Pito, Julila Sakoni and Nito, London Stained Rinsarimu. Jaman Nega Chu Ferri Piotamani Longwa Sanjendi Trinabo Palaledi. To Trin Aya, Piente Nangensai Shoma, Monsia di Longe Sodudi, Mandaleto Shaoshi Laka, Simahame Sajotku Chosui at Red Nyamaru Ne Lowet Sunilia Shichao. At Yanlan Absin Nyamaruka, make on me a Shiba Ganwin Shidi Pine de Choco, Piente do Leto Lepian Pigetao. Di Longe di Do Loban Gringo, Jolon Yet Lochim Chichao. Piente Soyadi. To Mohammed Sajogo, Lakami Mojang Pient, the Rinway, Popia Pashidi. Bari Rin Shidi, Bidisha, then Amet Lyondi. To the Ringo, Lonzo, Sigwin Sanidi. To Jang Julila Nasset Goyenirin. Piente Nangenzai Wenji, Ferry Nit Risonga. To the Rin Mamamango, Mimiandi. Piente Soyadi. Mandalini, a true Mohammed Sajo de Kugo, Chosumi, Mohojampien, Ferry Gat, Shenlindi. A gay, now Sadre Sajo de Kut, Shigedi, Solinle, To Sajo di. Gutan Shangwaye Sajo Muta, Jimmy, who lay Talang Piojadi. To Yarin, Mandalirin, Shiti, Piente, then Kozaledi. A tremamabi, she, Piente, and Muta Mai, a Jo Siwam Yago. Kindre, Tommy, who thought, Do Yeti Chaco. Talang a debut, your soul, Twadi. Okay, Dutia Pine Pite, Mandaliga, Zenodo Lu, Sure, Sangba Gligoro, Tamaruye, Tolan Sapetu, Kutua, Sele Pepia Pito Mapi Parishin, Nasin Kansa Pisa Bounshin Mingla Wakamia, Zeno Kutu Pipare Siamia Dandin Ye, Down the Man Shui Inga, Linin Soro, Sure Sao Tega, Nauta Kanakangu, Pepia Pibame Kongzinga, Mandaliga, Zenodo Lu. Ngerunga, Sai Siaji, she said Jai, Yazuin were to Miago, Pakeyabudi. Nagano, a tauto, Gombang Biente, Sati, were to Jimia Piedi. Nagano ma, Danguke, a Naupa Lumin letter, Nation now is a lamb Piedi. Gombang Biente ma, Shedanabo Manali Ke, Nema da Mugali da Une, Shinan or Jide Dwin, a Mutani do, Biente a Yashi, the Mibugali da Ui, Salam Piedi. Ngerongamu, to we to myare dwin pa di a phipye mya a long di, de ke a phipye hu da tinge di. Yazuin di, benia dwin a song da bi, we to di, benia dwin a sabu di go, mo we we nange ba. A che a let di, benia dwin song bi, se gu di, benia dwin sa di go, mo we we nange ba. Yazuin we to de bonai, Yazuin ne we to, a che a let ne se gu ro go, cha bi di mien jang di. Didi Momongalida Pipadi. A chudo Yazuin were to Mianai. A chair a letter down low bony be, say goo puenre moon nene dabadi. A chudo were to Miamale. Banu yon chair da tadi say goo miabi, Yazuin a nene dabadi. Idope, Yazuin were to Yasiadi. China do nemi be, Majakana chole dabadi. Longedo don't lene, down the man Salmago sat in Yazinga.
ခရီးသွားမှတ်တမ်းတပိုင်းတစားပြန်လဲတန်းတမှုတပိုင်းတစားရာဇဝင်အချက်အလက်တပိုင်းတစားရောမွေရေးမြီးဟုစေကူးခဲ့သည်တို့ရတွင်တကယ်ရေးချလိုက်သည့်အခါတွင်ကျွန်တော်သည်လဲရာဇဝင်ဝတ္ထုရေးဆရာကဲ့သို့အချက်အလက်နှင့်စေကူးရာဇဝင်နှင့်အိမ်မက်တို့ကြားတွင်စံတဝါဝါလျှောက်သွားနေသည်ကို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 တွေ့လာရသည်။ မန္တလေးသွားတာကြာလာကြီးလားကွာမိဟာကခုထိမန္တလေးကမပြောင်းသေးဘူးလားဟုဆရာမင်းသူဝန်ကထမင်းပကံပေါ်မှကြော်၍လှမ်းမိသည်ရေးပေါ်ရေးပက်များစင်ကအချိုကြီးဖန်ခွက်ကိုကင်ထားရင်ခမည်းခရီးသွားမတန်ကရာဇဝင်ထဲမှာနစ်နေတယ်ဟုအင်္ဂလိပ်လိုပြောသည်ကျွန်တော်သည်တမိုင်းဆရာမဟုတ်ပါတမိုင်းကိုဝါသနာပါသူတဦးသာဖြစ်ပါသည်တို့တိုင်းကျွန်တော်သည်များစင်ပြောသည့်အတိုင်း တမိုင်းနဲ့တွင်နေနေပါသည်ရုံးထွက်ရန်ကြိုးစားတော်လဲရေးစရာအချက်အလက်တွေတွေ့နေသဖြင့်ရာဇဝင်ထဲမှာဝဲလဲနေပါသည်ရာဇဝင်ကိုရာဇဝင်လိုမရေးဘဲအနုပညာပုံသဏ္ဍာန်တစ်ခုဖြင့်တင်ပြရန်ကြိုးစားသည့်အခါတွင်အထက်တွင်ကျွန်တော်ပြောခဲ့သည့်အတိုင်းအချက်အလက်နှင့်စိတ်ကူးတို့သည်ရောထွေးရှက်လဲနေရပါသည်တခါတရံတွင်စိတ်ကူးကလွှမ်းသွားပြီးတခါတရံတွင်အချက်အလက်ကလွှမ်းသွားရပါသည် ရာဇဝင်ဝတ္ထုရေးဆရာကြီးရွှေဆက်ကြသည်ဂုံးပေါင်ပြင်သစ်ဝတ္ထုကြီးတဲ့တွင်ပီတလူမီလက်ဆိုသည့်ပြင်သစ်အထောက်တော်တဝူ၏ရုပ်ပုံလွှာကိုရေးချေပြခဲ့ပါသည်ရွှေဆက်ကြသည်ပီတလူမီလက်၏ရုပ်ပုံလွှာကိုဖွဲ့ရန်အချက်အလက်ဘယ်နေရာကရခဲ့သည်ကိုကျွန်တော်မသိတို့ရတွင်တမိုင်းကိုပြန်ဖတ်သည့်အခါတွင်ပီတလူမီလက်နှင့်တူသောလူတစ်ယောက်ကိုကျွန်တော်သွားတွေ့နေသည်အင်္ဂလိပ်စာရေးဆရာငရီ
ကကျွန်ုပ်တို့လူဟုသောအမည်ဖြင့်ဝတ္ထုတစ်ပုဒ်ရေးခဲ့ဘူးသည်ရွှေဆက်ကြသည်ပေတလူမီလက်၏ရုပ်ပုံလွှာကိုဖန်တီးရာတွင်တက်ရှိထင်ရှားရှိခဲ့ဘူးသူကိုကြည့်၍ဖန်တီးခဲ့လေသလားဟုကျွန်တော်စဉ်းစားမိပါသည်အဖေကြောင့်ဆိုသောသမိုင်းကိုပြန်ဖတ်သည့်အခါ၌ကျွန်တော်သည်ရွှေဆက်ကြ၏ဂုံးပေါင်ပြင်သစ်ဝတ္ထုတွေကပေတလူမီလက်နှင့်တူသောလူတစ်ယောက်ကိုတွေ့တွေ့ရပါသည်ထိုလူမှာဒီလွန်ကလေးဆိုသူဖြစ်ပါသည်ဒီလွန်ကလေးသည်ထိုခေတ်တဝိုက်ကပေါ်ပေါက်ခဲ့သောပြင်သစ်အထောက်တော်ထောက်လန်းရေးသမားတဦး၏ဂန္ဓဝင်ဥဒယုံတစ်ခုဖြစ်နေသည်သူသည်ပြင်သစ်အစိုးရဖို့မန္တလေးကကျွန်ုပ်တို့လူဖြစ်နေသည်1858-1885ခုနှစ်များတွင်ပြင်သစ်အစိုးရကမိမိတို့သည်အာရှတိုက်တွင်နောက်ထပ်နယ်ပယ်ချဲ့ထွင်ခြင်းပြုလုပ်တော့မည်မဟုတ်ကြောင်းဖြင့်ဗြိတိသျှအစိုးရကိုအကြိမ်ကြိမ်ကတိပေးခဲ့သည်နေပေချဲ့ထွင်ရန်ကြိုးပမ်းနေသည်ဟူသောဗြိတိသျှတို့၏ဆွဆွဲချက်ကိုအကြိမ်ကြိမ်ညင်းဆိုခဲ့သည်ထိုစဉ်ကဆာချားစ်ဘာနက်သည်ခွင့်မှပြန်လာပြီးနောက်အောက်မြန်မာနိုင်ငံတွင်ဒုတိယအကြိမ်ဝန်ရှင်တော်မင်းကြီးအဖြစ်ဆောင်ရွက်နေခြင်းဖြစ်သည်ပြင်သစ်အမျိုးသားတဦးဖြစ်သူဒီလွန်ကလေးတယောက်မန္တလေးတွင်ရောက်နေခြင်းကို1884ခုနှစ်ဇွန်လ3ရက်နေ့တွင်ဘာနက်ပထမဆုံးအကြိမ်တရီးပြူမိသည်ဇွန်လ10ရက်နေ့တွင်မန္တလေးတွင်ရှိသည့်အီတလီကောင်စစ်ဝန်အင်ဒရီနိုကအောက်မြန်မာနိုင်ငံအေယာဝရီဖလော့တီလာကုမ္ပဏီကိုယ်စားလှယ်ကင်နဒီမှတဆင့်ဘာနက်ထံသို့သတင်းတစ်ခုပေးသည်ယင်းသတင်းမှာဒီလွန်ကလေးအမည်ရှိပြင်သစ်လူမျိုးတစ်ယောက်မန္တလေးတွင်ရောက်နေကြောင်းမန္တလေးတွင်ဒီလွန်ကလေးလှုပ်ရှားနေပုံသည်ထူးဆန်းနေကြောင်းဒီလွန်ကလေးသည်မန္တလေးအစိုးရထိပ်တန်းအရာရှိကြီးများနှင့်ကင်းဝုံမင်းကြီးအိမ်တွင်ညာလုံးပေါက်ဆွေးနွေးပွဲများထိုင်လျက်ရှိကြောင်းထိုဆွေးနွေးပွဲများသို့မြည်သည့်စည်ရေးစကြီးများတက်ရောက်ခွင့်မရကြောင်းဆိုသည့်သတင်းဖြစ်သည်မန္တလေးတွင်ရှိသည့်ပြည်သူ့ရှာတို့အဖို့သတင်းစုဆောင်သူရောလင်းကလည်းဒီလွန်ကလေးကသူသည်ပြင်သစ်နိုင်ငံသားယုံနှင့်ဘာအဆက်အသွယ်များမရှိဟုညင်းဆိုကြောင်းထို့ရာတွင်သူပြန်သွားပြီးနောက်မန္တလေးအစိုးရကသူထံသို့ပေးပို့သည့်စာများတွင်ပြင်သစ်အစိုးရကနိုင်ငံသား၏ဝန်ကြီးဌာနမှတဆင့်ဟုလိပ်တက်ထားကြောင်းဖြင့်ဇွန်လ17ရက်နေ့တွင်သတင်းပို့ပြန်သည်ဒီလွန်ကလေးသည်1884ခုနှစ်မေလ12ရက်နေ့တွင်မန္တလေးသို့ရောက်လာပြီးသူကိုကင်းဝုံမင်းကြီးဖန်ချက်ဝန်တောင်းနှင့်တိုင်တားမင်းကြီးတို့ကလက်ခံတွေ့ဆုံခဲ့ကြသည်ထိုတွေ့ဆုံပွဲများတွင်စူဖီယာလက်၏လူယုံတော်တဦးဖြစ်သူပြင်သစ်လူမျိုးဗွန်ဘီလဲကစကပြန်အဖြစ်ဆောင်ရွက်ခဲ့သည်သူအစည်းအဝေးပွဲများတွင်မြမာတို့ဘက်မှဗန္နာယီဝန်ကြီးနှင့်ပညာယီဝန်ကြီးတို့လည်းတက်ရောက်ကြသည်ဟုဆိုသည်ဒီလွန်ကလေးက
မိမိသည်ပြင်သစ်နှင့်မြန်မာအစိုးရတို့ဆွေးနွေးလျက်ရှိသောပါရီဆွေးနွေးပွဲများစောလင်စွာအောင်မြင်ပြီးစီးရန်လူပုဂ္ဂိုလ်တဦးချင်းအနေဖြင့်ဝင်ရောက်ကြိုးစားပေးခြင်းဖြစ်ကြောင်းဖြင့်ပြောသည်မေလ21ရက်နေ့တွင်ဒီလွန်ကလေးသည်ကင်းဝုံမင်းကြီးလက်မှတ်ထိုးရမည်ကင်းဝုံကျင်ညာစာတမ်းနှင့်စာချုပ်အပိုက်30တို့ကိုသူကိုယ်တိုင်ရေးဆွဲပြီးကင်းဝုံမင်းကြီးကိုတင်ပြသည်မြမတို့ကသဘောတူလျင်ထိုကင်းဝုံကျင်ညာစာတမ်းကိုပါရီသို့ယူသွားပြီးမြမတန်ကိုယ်စားလှယ်အဖွဲ့လက်သို့ပေးအပ်ရန်ဖြစ်သည်မြန်မာတန်ကိုယ်စားလှယ်အဖွဲ့သည်ထိုကြေညာစာတမ်းကိုလမ်းညွှန်အဖြစ်ခံယူကာပြင်သစ်အစိုးရနှင့်စိတ်ဆက်ဆွေးနွေးရန်ဖြစ်သည်ဤနေရာတွင်စကပြန်ဖုန်ပီလင်း၏အခမ်းကဏ္ဍသည်အရေးပါသောနေရာသို့ရောက်လာခဲ့သည်ဖုန်ပီလင်းသည်တီဘောအစိုးရထံသို့ရိတ်ခါများပေးသွင်းလျက်ရှိရာတီဘောအစိုးရထံမှ 13,800 ရစရာရှိနေသည်ထို့ပြင်ဧပြီလ2ရက်နေ့နှင့်4ရက်နေ့ကမန္တလေးတွင်မီးကြီးလောင်သဖြင့်သူအိမ်နဲ့တကွာသူလောင်းထားသည့်တံပိုးကျက်2000ခန့်တန်ရှားစီများလဲမိတဲ့သူပါသွားသည်ထို့ကြောင့်သူသည်ဆုံးရှုံးသည့်သိပ္ပစီများပြန်ရအောင်မန္တလေးအစိုးရတည်မြဲစေလိုသည်ဤတွင်ကင်းဝုံကျညာစာရန်၌စာချုပ်အပိုက်1နှင့်အပိုက်2တို့ကိုထည့်သွင်းတင်ကြောင်းဖြင့်အဆိုပြုသည်ရင်းအပိုက်များအရာပြင်သစ်နှင့်မြန်မာတို့တိုက်ခတ်ရေးကာကွယ်ရေးစာချုပ်စစ်မဟာမိတ်စာချုပ်ချုပ်ဆိုရန်ဖြစ်သည်ကင်းဝုံမင်းကြီးကထိုအပိုင်များကိုသဘောမတူနိုင်ဟုကန့်ကွက်သည်ဒီလွန်ကလေးကမူမိမိအနေဖြင့်စကလုံးအတုံးနှုံးကိုအတိကမထားကြောင်းမန္တလေးတွင်ဒုက္ခရောက်နေသောမိမိလူမျိုးတို့ဘုံဖီလင်းကိုကိုကြီးဆောင်မလိုသည့်စေတနာဖြင့်သာထိုအပိုင်ကိုထည့်သွင်းလိုက်ကြောင်းဖြင့်ပြင်သစ်နိုင်ငံသားယုံသူစာရေးသည်ကင်းဝုံကျညာစာတမ်းအပိုင်၃၌မြမပြည်နှင့်တုံကင်းပင်လယ်ကွေ့သို့လမ်းမကြီးတစ်ခုဖောက်လို့ရေးတွင်ပြင်သစ်အစိုးရကမန္တလေးကိုကိုကြီးထောက်ပံ့ရန်အပိုက်လေးအရာမြမတို့ကတုံကင်းပင်လယ်ခွေကိုဖြတ်၍စေဝါများနှင့်အခြားသောအရေးကြီးသည့်ပစ္စည်းများလက်နက်များတင်သွင်းခွင့်ပေးရန်အပိုက်ငါးအရာမဲခေါင်မြစ်အရှိတ်ကမ်းရှိနယ်များကိုပြင်သစ်တို့သို့လွှဲပြောင်းပေးရန်တို့ဖြစ်သည်ကင်းဝုံကျညာစာတမ်းအပိုက်30အရာပြင်သစ်နှင့်မြမတို့နောက်ဆက်တွဲကုံတွယ်ရေးစာချုပ်တရက်ချုပ်ဆိုရန်ဖြစ်သည်ထိုအပိုက်အရာအထက်မြမပြည်တွင်ရာဇဝတ်မှုဖြင့်ဆွဆွဲခြင်းခံရသည့်ပြင်သစ်လာအုပ်ခံလူမျိုးများအားပြင်သစ်တို့၏တရားစီရင်မှုအောက်တွင်ထားရှိရန်ရင်းတို့အားအသေးရောက်လာမည်ပြင်သစ်ကောင်စစ်ဝန်လက်သို့အပ်ရန်ဖြစ်သည်ထို့ပြင်နှစ်နိုင်ငံတန်တမန်လဲလှယ်ရန်ထိုတန်တမန်များကတနိုင်ငံ၏ထုံတန်းဆင်လာများကိုအပြန်အလှန်လေးစားလိုက်နာကြရန်တနည်းဆိုရလျှင်မြမပြည်ရှေ့မောက်သို့တက်ရောက်ရာတွင်ဖနှက်ချုပ်ရီဝင်ရန်တို့ဖြစ်သည်တို့ဖြင့်1885ခုဇန်နဝါရီလ15ရက်နေ့တွင်ကင်းဝုံကျညာစာတမ်းတွင်ပါသည့်အတိုင်းနောက်ဆက်တွဲကုံသွယ်ရေးစာချုပ်ကိုပြင်သစ်အစိုးရနှင့်ပါရီရောက်မြန်မာတန်ကိုယ်စားလှယ်အဖွဲ့တို့လက်မှတ်ရေးထိုးချုပ်ဆိုခဲ့ကြသည်ထိုစာချုပ်အရပြင်သစ်အစိုးရ၏နိုင်ငံရေးနှင့်ကုံသွယ်ရေးကိစ္စများအလုံးကိုဆောင်ရွက်ရန်ပြင်သစ်ကောင်စစ်ဝန်တဦးကိုမန္တလေးသို့ဆေလွတ်ခံထားတော်မူဖြစ်သည်မိမိတို့နှင့်မြန်မာတို့ချုပ်ဆိုသည့်စာချုပ်တွင်နိုင်ငံရေးနှင့်စည်ရေးစသည့်ကိစ္စများပါဝင်ခြင်းမရှိကြောင်းစစ်မဟာမိတ်စာချုပ်သဘောမျိုးမဟုတ်ကြောင်းဖြင့်ပြင်သစ်နိုင်ငံသားရေးဝန်ကြီးဖယ်ရီကပါရီရှိဗြိတိရှ်တန်အမတ်ကြီးလိုင်ရွန်ကိုအခိုင်အမာပြောဆိုခဲ့သည်တို့ရတွင်ပြင်သစ်နိုင်ငံသားရေးဝန်ကြီးကဗြိတိရှ်တန်အမတ်ကြီးအားထုတ်ဖော်ပြောဆိုခြင်းမပြုသည့်အချက်တစ်ချက်ရှိသည်ယင်းမှာနိုင်ငံသားရေးဝန်ကြီးကကိုယ်တိုင်လက်မှတ်ရေးထိုးပြီးမြန်မာတန်ကိုယ်စားလှယ်တို့အားပေးလိုက်သည်တိကျလျှို့ဝှက်မှတ်တမ်းလွှာအကြောင်းဖြစ်သည်ထိုမှတ်တမ်းလွှာ၌ပြင်သစ်အစိုးရသည်တင့်လျော်သောအချိန်၌တုံကင်းလာအိုရှမ်းပြည်တို့ကိုဖြတ်၍မန္တလေးသို့လက်နက်များတင်သွင်းခွင့်ပြုမည်ဆိုသည့်အချက်မှလက်နက်လိုချင်နေသောမြမတို့၏သဘောကျဖြစ်နေသည်ဗြိတိရှ်အစိုးရသည်လျှို့ဝှက်စာချုပ်နှင့်ပတ်သက်၍ကောလာဟလများကိုကြားသိနေရသည့်အတိုင်းဘာမှခိုင်ခိုင်လုံလုံမသိရသည်တို့ရတွင်1885ခုဇူလိုင်လတဲ့တွင်မူဖယ်ရီ၏လျှို့ဝှက်မှတ်တမ်းလွှာကိုဗြိတိရှ်တို့ကခိုးယူရရှိလာခဲ့သည်ထိုအခါကျမှပင်ကုံသွယ်ရေးစာချုပ်ပါအကြောင်းအရာအပြည့်အစုံနှင့်ဖယ်ရီ၏လျှို့ဝှက်မှတ်တမ်းလွှာအကြောင်းကိုအပြည့်အစုံသိရခြင်းဖြစ်သည်ထိုအတော်အတွင်တွင်မြမတန်ကိုယ်စားလှယ်အဖွဲ့သည်ဂျာမနီအစိုးရနှင့်လည်းကုံသွယ်စာချုပ်တစ်ခုကိုလက်မှတ်ရေးထိုးခဲ့သည်တို့ရတွင်ဗြိတိရှ်အစိုးရသည်ထိုအချက်ကိုစိုးရိမ်ခြင်းမဖြစ်
ဂျာမနီသည်မြန်မာပြည်နှင့်နေချင်းကလျက်တွင်ဂျာမနီပိုင်နှံ့ဆိုပြီးတနည်းမှမရှိထို့ကြောင့်ဗြိတိသျှအစိုးရအနေဖြင့်ထိုစာချုပ်ချုပ်ဆိုခြင်းကိုဘာမှတန်လျာမဖြစ်မြန်မာကိုယ်စားလှယ်အဖွဲ့သည်ထိုသတင်းပတ်ထဲမှာပင်အီတလီအစိုးရကိုယ်စားလှယ်များနှင့်ကုန်သွယ်ရေးစာချုပ်တည်းရဲ့ချုပ်ဆိုရန်ဆွေးနွေးကြပြန်သည်မြန်မာတို့ကစာချုပ်တွင်အထူးအခွင့်အရေးကုန်သွယ်ရေးနိုင်ငံအပိုက်ထည့်သွင်းရန်တောင်းဆိုကြသည်အီတလီတို့ကထိုအချက်ကိုလက်မခံတီဘောဘရင်လက်အောက်တွင်အမှုထမ်းနေသည့်အီတလီလူမျိုးများအားလစာဟောင်းများကိုပြန်ထုတ်ပေးရန်တောင်းဆိုကြသည်ထိုတောင်းဆိုချက်ကိုလည်းမြန်မာတို့ကလက်မခံနိုင်ပေဖြစ်နေကြသည်ထိုအချိန်ကတီဘောအစိုးရမှကြွေးတင်လျက်ရှိရာမြန်မာကိုယ်စားလှယ်အဖွဲ့ပင်ဥရောပမှပြန်စီရာစီမရှိဖြစ်နေကြသည်မန္တလေးအစိုးရက BBTC ကုမ္ပဏီမှငွေ3သိန်းချေယူ၍ကိုယ်စားလှယ်များကိုပြန်ခေါ်ရသည်။ထို့ပြင်အီတလီနှင့်ဆေးဆက်ဆွေးနွေးပွဲများပြတ်ပြားသွားခဲ့ပြီးမြန်မာကိုယ်စားလှယ်အဖွဲ့သည်လည်းအေပီလာတဲ့တွင်စူးဝတ်ဒူးများကိုဖျက်ပြီးရန်ကုန်သို့ပြန်လာခဲ့ကြသည်။ပြင်သစ်နှင့်မြန်မာတို့ချုပ်ဆိုခဲ့သောကုန်သွယ်ရေးစာချုပ်သည်ဗြိတိသျှတို့၏အကျိုးစီးပွားကိုထိခိုက်နိုင်သလားဆိုသည်ကိုဗြိတိသျှတို့စဉ်းစားလာခဲ့ကြသည်။စာချုပ်အရဆိုရင်လဝကြီးတို့လုပ်ငန်းတစ်ခုတည်းကိုသာအစိုးရကချုပ်ကိုင်မည်ဟုဖော်ပြထားကြောင်းတို့ရတွင်ထိုစာချုပ်သည်ဗြိတိသျှတို့၏အကျိုးစီးပွားအတွက်ချိန်ချောင်းမှုတစ်ခုဖြစ်ကြောင်းဖြင့်အောက်မြန်မာနိုင်ငံဝန်ရှင်တော်မင်းကြီးပါနက်ကအိန္ဒိယပြည်ဆိုင်ရာအတွင်းဝင်ဒူရန်သို့ပေးသည့်1885ခုမေလ23ရက်နေ့ပေးစာတွင်ဖော်ပြထားသည်ထို့ပြင်ပြင်သစ်မြန်မာစာချုပ်၌ပြင်သစ်လက်အောက်ခံလူမျိုးတို့ကမြန်မာလူမျိုးတို့အပေါ်တွင်တင်ရှိနေသောကျွေးမိများကိုတောင်းခံရာတွင်မြန်မာအစိုးရကကူညီရန်မန္တလေးတွင်ရှိသည့်ပြင်သစ်ကောင်စီဝန်ကလည်းအလားတူကိစ္စများတွင်မြန်မာတို့ကိုကူညီရန်ပြင်သစ်သင်္ဘောများနှင့်ပြင်သစ်အမျိုးလောက်ခံလူမျိုးများအားမိမိတို့ကိုယ်ကိုကာကွယ်ရန်အတွက်လက်နက်များကင်ဆောင်ခွင့်ပြုရန်ပြင်သစ်လောက်ခံလူမျိုးကုန်သည်များအားအထူးအခွင့်အရေးကုန်သည်မှုပေးနိုင်စာပိုက်အဖြစ်အတိအမှတ်ပြုရန်နိုင်ငံရေးပြစ်မှုမဟုတ်ပဲကြာဇဝဲပြစ်မှုကျူးလွန်သူများအားဖမ်းဆီးပို့ပေးရန်စသည်တို့ဖြစ်သည်ပြင်သစ်တို့ကနိုင်ငံရေးပြစ်မှုကျူးလွန်သူများကိုဖမ်းဆီးပို့ပေးရန်အချက်ကိုစာချုပ်တွင်ထည့်ရန်ညင်းဆိုသည့်အတိုင်းကြာဇဝဲပြစ်မှုကျူးလွန်သူများဟုသတ်မှတ်ရာတွင်မိရှုသူများကိုပါထည့်သွင်းထားသည်မြန်မာတီဘောအစိုးရကိုပုံကန်ထကြွသူအချို့မှာနန်းတော်ကိုမိရှုမှုဖြင့်ဆွဆွဲခံထားကြရသည့်အတွက်ထိုအချက်ပါဝင်လာအောင်လုပ်နိုင်ခြင်းသည်မြန်မာတို့၏တန်တမန်အောင်ပွဲဟုဘာနက်ကယူဆသည်ပြင်သစ်မြန်မာတို့ကုန်သွယ်ရေးစာချုပ်တွင်ပြင်သစ်တို့အားအထူးအခွင့်အရေးပေးသောနိုင်ငံစာပိုင်များထည့်ထားသည့်အတွက်ထိုစာချုပ်သည်ယခုအချိန်တွင်ဗြိတိသျှတို့၏အကျိုးစီးပွားကိုချင်းချောက်ခြင်းမပြုသေးသည့်တိုင်တနေ့တွင်ချင်းချောက်လာနိုင်သည်ဟုဘာနက်ကသူ့စာတွင်ဖော်ပြသည်ပြင်သစ်တို့သည်အထက်မြန်မာနိုင်ငံတွင်မိရထားလမ်းဖောက်လုပ်ရေးဗန်တိုင်များတည်ထောင်ရေးတတုများတူးဖို့ရေးကိစ္စများတွင်အခွင့်ရရှိပြီးဖြစ်သည်ဟုကောလဟာလာများဖြစ်နေသည့်တိုင်ထိုကောလဟာလာများနှင့်ပတ်သက်၍အတည်ပြုနိုင်ခြင်းငင်းဆိုနိုင်ခြင်းမရှိဘဲဖြစ်နေသည်အကယ်၍သာပြင်သစ်တို့ကနိုင်ငံရေးဩဇာလွှမ်းမိုးလာခဲ့လျှင်အဆိုပါလုပ်ငန်းများကိုပြင်သစ်ကုန်သည်တို့ကလုပ်နိုင်လာနိုင်ကြောင်းထို့သို့လှုပ်လာလျှင်ဗြိတိသျှလက်အောက်ခံလူမျိုးများသည်အထက်မြန်မာပြည်ကုန်သွယ်ရေးတွင်နေပယ်မှလွင့်စင်သွားတော်မူဖြစ်ကြောင်းဘာနက်ကသူ၏အစီရင်ခံစာတွင်ရေးထားသည်ဘာနက်ကဆက်လက်၍အကယ်၍သာယခုအတိုင်းမန္တလေးတွင်ဗြိတိသျှတန်ကိုယ်စားလှယ်ရုံးကိုပြန်လည်ဖွင့်လှစ်ခဲ့ခြင်းမပြုလျှင်ပြင်သစ်တို့ကနိုင်ငံရေးဩဇာလွှမ်းသွားနိုင်ကြောင်းဗြိတိသျှလူမျိုးတို့၏အကျိုးစီးပွားကိုကာကွယ်ရန်ဗြိတိသျှတန်ကိုယ်စားလှယ်အဖွဲ့ရုံးကိုဖွင့်လှစ်တဲ့ကြောင်းထို့သို့မဖွင့်လျှင်တိထုတ်လုပ်ရေးလုပ်ငန်းကျွန်းသစ်ရောင်းဝယ်ရေးလုပ်ငန်းတို့သည်ဗြိတိသျှကုမ္ပဏီများလက်မှပြင်သစ်ကုမ္ပဏီများလက်သို့ကူးပြောင်းသွားနိုင်ကြောင်းဖြင့်ဖော်ပြထားသည်ကျွန်တော်သည်အထက်ပါတမိုင်းအချက်လက်များကိုဖတ်ရင်ပြင်သစ်မြန်မာကုန်သွယ်ရေးစာချုပ်ချုပ်ဆိုရန်လမ်းဖွင့်ပေးခဲ့သည့်ကင်းဝုံကျင်ညာစာတန်းကို၎င်းကင်းဝုံကျင်ညာစာတန်းကိုလက်မှတ်ရေးထိုးအောင်ဆွေးနွေးနိုင်ခဲ့သောပြင်သစ်အစိုးရ၏မန္တလေးကကျွန်ုပ်တို့လူဖြစ်သောဒီလွန်ကလေးကို၎င်းရွှေဆက်ကြာ၏ဂုံးပေါင်ပြင်သစ်ဝတ္ထုတွေကပေတလူမီလက်ကို၎င်းဖတ်နေရသည်ရာဇဝင်နှင့်ဝတ္ထုတို့ဆက်သွယ်မှုအချက်အလက်နှင့်စိတ်ကူးတို့၏ဆက်သွယ်မှုကိုလည်းစဉ်းစားနေမိလေသည်ထို့မှတပံရာဇဝင်ဝတ္ထု၌ရာဇဝင်သည်မြည်သည့်နေရာတွင်အဆုံးသက်၍
ဝတ္ထုသည်မြည်သည့်နေရာတွင်အစာပြုသည်။အချက်အလက်သည်မြည်သည့်နေရာတွင်ဆုံး၍စိတ်ကူးသည်မြည်သည့်နေရာတွင်အစာပြုသည်ဆိုသည့်ရာဇဝင်ဝတ္ထု၏ပြဿနာကိုစဉ်းစားနေမိလေသည်။